Van ကိုလှဲချနိုင်တာနဲ့အပီချုပ်ပြီးပွဲသိမ်းနိုင်ကြောင်းပြောပြလာတဲ့ Miki Mitsumichi ကျွန်တော်ရဲ့ Sport Box Facebook TikTok YouTube Channel မှာအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဗျ။ Miki Mitsumichi ဆိုတာဘယ်လိုကစားသမားလဲဆိုတော့ကျွန်တော်အရင်ရှင်းပြမယ်ဗျာ။သူက One Championship မှာရော UFC မှာရော BJJ ရဲ့ကဝေတဆူလို့ပြောလို့ရတယ်။ One Championship မှာတော့ကလည်းသူ့ရဲ့ BJJ ပွဲတွေမှာသူကကပတ်ကိုတောက်လျှောက်ကာကွယ်ခဲ့တာဗျာ။သူလည်း UFC လည်းရောက်တော့UFC မှာလည်းတောက်လျှောက် BJJ ပွဲတွေမှာကပတ်ကိုကာကွယ်ပွဲတွေတောက်လျှောက်နိုင်ခဲ့တာဗျာအဲ့လို fighter ဗျာ BJJ မှာဆိုရင်တော့သူကကဝေတဆူပါပဲဗျာအဲ့လို fighter က Joshua Van ကိုလဲချနိုင်တာနဲ့ချုပ်ကွက်နဲ့ Van ကိုအပိုင်ပွဲသိမ်းနိုင်ကြောင်းပြောလာတယ်ဗျာသူ့အနေနဲ့အခုချိန်မှာတော့မဖြစ်သေးနိုင်ကြောင်းဘာဖြစ်လို့လဲဆိုတော့သူ့အနေနဲ့လိုအပ်တဲ့ striking ပိုင်းတွေကိုပိုပြင်ဆင်တဲ့အောင်မှဖြစ်တဲ့အတွက်ဒီချိန်မှာတော့အဆင်မပြေကြောင်းတနေ့တစ်ချိန်ကျရင်တော့သူလုံးနိုင်မယ်ဆိုတဲ့အကြောင်းကိုဖွင့်ပြောလာတာဗျာဒီစကားကိုကြည်ချင်းအဖြစ်သူက Joshua Van ပေါ် respect ထားပြီးပြောလိုက်တယ်လို့ပဲဗျာကျွန်တော်ကတော့အဲ့လိုမြင်တယ်သူ့လေဆိုတော့သူ့အနေနဲ့က BJJ လောကမှာဆရာတဆူဖြစ်ပေမဲ့လည်း MMA ဆိုတာကအားလုံးသိကြတဲ့အတိုင်းမောင်းစုံဗျာအကုန်လုံးကိုရောဆက်ထားတဲ့ကစားတစ်ခုဆိုတော့သူ့အနေနဲ့ BJJ တစ်ခုရဲ့နဲ့ဘလို့မှရမှာမဟုတ်ဘူးဗျာဥပမာဘူးချချလို့ fighter ကိုပဲကြည့် World Championship မှာဆိုရင်ဘူးချချလို့ fighter ကတကယ် BJJ မှာဆရာတဆူဗျာခုတော့ UFC မှာ MMA ပွဲတွေမှာအခြေအနေမကောင်းဘူးဗျာတောက်လျှောက်တွေရှုံးနေတယ်ဆိုတော့က BJJ သမားတိုင်းကတော့ MMA ကိုလာရင်တိတ်အဆင်မပြေကြဘူးဗျာMiki Mitsumichi အနေနဲ့ကလည်း MMA ကိုတစ်ချိန်ချိန်မှာလာဆော့မှာလားပေါ့သူကလည်းတစ်ချိန်ချိန်တော့လာဆော့မယ်လို့တော့ပြောထားပါတယ်လို့ Miki Mitsumichi လို့ fighter ကကျွန်တော်တို့ fighter ကိုပြောတယ်လဲဆိုတော့ကသူကလည်းအခုမှ YouTube channel စလုပ်နေတာဗျာ YouTube channel ကလည်းတိတ်ပြီးတော့ follower တိတ်မရှိတဲ့အနေထားမှာ follower လည်းများချင်တာလည်းတကြောင်ပြီးတော့သူ့ရဲ့ video အဓိကကတော့ပေါက်ချင်တာဗျာအဲ့ဒါကြောင့်လဲသူက Instagram တို့ Facebook တို့ YouTube တို့မှာ reel တွေတောက်လျှောက်တင်ထားတာဗျာကျွန်တော်ကတော့အဲ့လိုမြင်ပါတယ် Joshua Van ဘက်ကိုပြောမယ်ဗျာ Joshua Van ကကျွန်တော်တို့ fighter လေးအကြောင်းကိုကျွန်တော်တို့သိရဗျာ striking မှာဆိုရင်သူကဆရာတဆူပဲဗျာသူ့အနေနဲ့က BJJ ground game မှာဆိုရင်တော့တော်တော်အားနေတာတိတာတယ်ဗျာသူ့ရဲ့ pocket တွေထဲမှာဆိုရင်သူက UFC ကိုစလာတော့ကဆိုရင် Wrestling တော့ကောင်းကောင်းမကစားတတ်သေးဘူးဗျာအဲ့လို fighter ဗျာဟိုက striking only ထိုးတဲ့ fighter ဗျာအဲ့ဒါကြောင့်သူ့ရဲ့ ground skill ကအနည်းငယ်တော့ Miki Mitsumichi တက်တော့အများကြီးတိတိတတ်တာကိုရော်စင်းနေမှာဗျာဒါပေမဲ့လည်း Miki Mitsumichi ကကြတော့ striking ပိုင်းမှာလုံးဝကောင်းတဲ့ fighter မဟုတ်ဘူးဗျာဘလို့ဖြစ်လဲဆိုတော့ကိုကျွမ်းကျင်တဲ့အပိုင်းမှာကိုကတော့ဆရာကြီးပေါ့ဗျာ Miki Mitsumichi က BJJ မှာဆိုရင် Joshua Van က boxing မှာအဲ့လိုပေါ့ဗျာအခုနောက်ပိုင်းကျွန်တော်တတိထားမိရတဲ့လောက်ကတော့ Joshua Van ကိုဘာဖြစ်လို့ fighter အများစုကဝိုင်းပြီးတော့အဲ့လိုတွေလေတိုက်နေတာလဲဆိုရင် Joshua Van ကဗျာသူတို့စိတ်ထဲမှာမတိမတာနေရာယူထားလို့ဗျာဘလို့နေရာယူထားလို့လဲဆိုတော့ဒီဘဲလေးကအရန်ကောင်းနေဆိုပြီးတော့ဗျာသူတို့စိတ်ထဲမှာတိနေတာဗျာအဲ့ဒါကြောင့်သူတို့ရဲ့မတိစိတ်ကဒီကောင်လေးကိုနိုင်ရင်ငါတို့ဒီကောင်လေးတဲ့ဆရာတဆူဖြစ်ပြီဆိုပြီးတော့အဲ့လိုဗျာအဲ့လိုထင်တယ်ဗျာကျွန်တော်ကတော့ဘာဖြစ်လို့လဲဆိုတော့နောက်ပိုင်း fighter အများစုကကျွန်တော်တို့ fighter Joshua Van ကိုပဲပေါက်သေးပြမယ်ချုပ်ပြမယ်အဲ့လိုတွေတောက်လျှောက်ပြောနေတာဗျအဲ့ဒါကြောင့်ကျွန်တော်တို့ fighter လေးကတဖြည်းဖြည်းပိုနာမည်ကြီးလာပြီဗျာ UFC Dana White ကလည်းဒီလိုအခင်းချင်းကိုကြိုက်တာဗျာ UFC ရဲ့ flyweight အခင်းချင်းကိုပြန်ကြည့်ရအောင်ဗျာဟိုတုန်းကဆိုလေ Dimitri Johnson ကတောက်လျှောက်နေရာယူထားတယ်နောက်ပိုင်းမှာကျတော့ Pantoja ကလည်းဒီ weight တန်းမှာတောက်လျှောက်နေရာယူထားတယ်ဗျာ Pantoja ကို Ruben နဲ့တည်လိုက် Moreno နဲ့တည်လိုက်နောက်ပိုင်း Pantoja ကပဲတောက်လျှောက်သိမ့်နေတာဗျာအဲ့ဒါကြောင့် UFC အနေနဲ့က flyweight တန်းကိုတော့ဖြတ်သိမ်းရမလို့ဖြစ်နေတာဗျာဘာဖြစ်လို့လဲဆိုတော့ဒီ weight တန်းကလုံးဝဆွဲဆောင်မှုမရှိတဲ့အနေထားမှာ promotion ကဒီ weight တန်းကိုလုံးဝမရှိစေချင်တော့တဲ့သဘောဗျာတိုးတော်လဲအခုနောက်ပိုင်း Joshua Van တို့ Destro Tyra တို့လို Resuria တို့လိုကစားသမားတွေနေရာရလာတော့ promotion နေနဲ့ဒီလိုနေထားကိုလည်းသူကကြိုက်မယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့ဗျာဒီ fighter တွေကနောက်ထပ်10နှစ်လောက်ထိအောင်ပွဲထိုးနိုင်တယ်ဗျာပြီးတော့ weight တန်းတွေကလည်းပြိုင်ဆိုင်ဖြစ်လာပြီဗျာအဲ့ဒါကြောင့် promotion ကအခုအခင်းချင်းကိုပို့ပြီးတော့ကြိုက်အောင်မယ်ဗျာတောင်းတဲ့တယောက်အပြန်လန်း trash story ပြောမယ် media တွေကအမှန်နဲ့ influence ဖြစ်ပြီးတော့ UFC ကဒီပြင်အဖွဲ့အစည်းတွေထပ်ပိုကြီးမားလာမယ်ဗျာလေ UFC ကကမ္ဘာပေါ်မှာအကြီးဆုံး MMA အဖွဲ့အစည်းတစ်ခုပဲဗျာသူ့ကိုရှင်နိုင်တဲ့အဖွဲ့အစည်းကမရှိတလောက်ပါပဲအဲ့အကြောင်း UFC အနေနဲ့လည်း Joshua Van လို fighter champion ဖြစ်လာတာကိုသူတို့ကကြိတ်ပြီးဝမ်းသာနေတာဗျအဲ့အကြောင်းလားမသိဘူးဗျာPantoja နဲ့တောင်သူက rematch လုပ်ဖို့
မစင်စားထားဘူးဗျာတကယ်လို့သူကအရင်စဉ်းစားထားမယ်ဆိုရင်အဆူရိုတိုင်ရာနဲ့ပွဲမှာပန်တိုဂျာကကွင်းထဲမှာရှိတယ်ဗျာအပွဲပြီးရနဲ့သူတို့ကိုကွင်းပေါ်ဆင်ပေါ်တက်ပြီးတော့ free shot လုပ်ခိုင်းလို့ရတယ်ဗျာအဲ့လိုအနေထားမှာဒင်နာဝိုက်ကဘာဖလို့ပန်တိုဂျာနဲ့ဂျူရှော့ဗန်ကိုမတည့်ပေးရလဲနည်းနည်းစဉ်းစားဖို့တော့ကောင်းတယ်ဗျာဒင်နာဝိုက်ကိုယ်တိုင်ကကျွန်တော်တို့ fighter ဂျူရှော့ဗန်ကိုတပတ်အကြာကြီးရှိစေချင်နေတာလားစဉ်းစားစရာတွေကတော့အများကြီးဗျာကျွန်တော်တို့ fighter လေးကိုယ်တိုင်ကိုကပွဲပြီးတော့ပန်တိုဂျာနဲ့သူ rematch ထိုးကျင်တယ်ဆိုတဲ့အကြောင်းပြောခဲ့တာဗျာအဲကြောင့်ကျွန်တော်တို့ fighter ကတော့လုံးဝကြောက်နေမှာမဟုတ်ဘူးပန်တိုဂျာဆိုတဲ့ fighter ကိုလေသူကလည်းပထမပွဲတုန်းကလည်းဒုပြပြီးသားဆိုတော့သူ့အတွက်ကမပြောသလောက်ပါပဲပန်တိုဂျာဆိုတာကလည်းပန်တိုဂျာကတော့ခုနောက်ပိုင်းအားလုံးသိတယ်ဗျာဂျူရှော့ဗန်ကိုတင်တဲ့ဗီဒီယိုတွေလာတော့မသေးဘူးဗျာခုနောက်ပိုင်းတင်တဲ့ဗီဒီယိုတွေကအားလုံးကဆိုဗျာလူယုတ်ကြီးကိုသူ hack kit တွေကန်ပြီးတော့အကောင်းဆုံးကြားတတ်အောင်ဆိုပြီးတော့ဗီဒီယိုတွေတောက်လျှောက်တင်တယ်ပြီးရင်ဂျိုရှော့ဗန်ကမွေကြောက်တက်မှန်းပြီးတော့မွေကြီးကင်ပြီးတော့သူဓာတ်ပုံတွေရိုက်တယ်ဗျာအဲ့လိုရိုက်ချင်းကသူကဂျိုရှော့ဗန်နဲ့ပွဲပြန်ဖြစ်ချင်နေတာလားပြီးတော့ဟိုတလောက UFC ဘရာဇီးပေးကလည်းဂျိုရှော့ဗန်နဲ့ပန်တိုဂျာ rematch ကိုဘရာဇီးမှာလုပ်မယ်ဆိုတဲ့အကြောင်းကျညာတဟာလာထွက်နေတယ်ဗျာအဲ့ဒါကလည်းတကယ်ဖြစ်လာမလားဆိုတာတကယ်စိတ်ဝင်စားဖို့ကောင်းနေပါပြီဟုတ်ပြီဗျာမီကီမီဆူမီချီအကြောင်းတစ်ချက်ပြောလိုက်ကြအောင်ဗျာတကယ်လို့ကျွန်တော်တို့ fighter ဂျိုရှော့ဗန်နဲ့မီကီမီဆူမီချီနဲ့တာပွဲဖြစ်ခဲ့မယ်ဆိုရင်မီကီမီဆူမီချီအနေနဲ့က striking ပိုင်းမှာလုံးဝမကောင်းတော့ကျွန်တော်တို့ fighter ရဲ့အလဲထိုးတာကိုဒီပဲရင်ခံရမှာဗျာသူ့အနေနဲ့တော့ power ကိုအရင်ကထပ်ပို့ပြီးမြင့်တင်တယ်ပြီးတော့ striking ပိုင်းကိုအခုထပ်ပို့ပြီးကောင်းအောင်ကျင့်တင်တယ်ကျွန်တော်တို့ fighter နဲ့ထိုးမယ်ဆိုရင်တော့မေယိုကိုလည်းခံအောင်လုပ်ထားဖို့လိုတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ fighter ထိုးတာနဲ့ဒီပဲမေယိုကျိုးသွားမှာဆိုလို့ကျွန်တော်ပြောတဲ့အကြောင်းအရာလေးကိုကျွန်တော်ပြည်သက်တွေနှစ်ဆက်ကြလိမ့်မယ်ထင်ပါတယ်ဗျကျွန်တော်ရဲ့ channel ကိုလည်း like and subscribe လုပ်ခဲ့ပေးကြပါဦးဗျအားလုံးကိုကျေးဇူးတင်ပါတယ်ဗျ